မင်္ဂလာပါရှင်ရန်ကုန်ခေတ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့မြန်မာနိုင်ငံမှာစစ်ကောင်စီကြောင့်အိုးအိမ်ဆုံးခွာထွက်ပြေးရတဲ့ဒုက္ခသည်၃တန်းကျော်အထိရှိလာတဲ့အကြောင်းကိုတင်ဆက်ပေးပါမယ်မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်အိုးအိမ်ဆုံးခွာထွက်ပြေးရတဲ့ဒုက္ခသည်၃တန်းကျော်ရှိလာကြောင်းကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညီနိုင်ရေးယုံ UNOCHC ကထုတ်ပြန်ထားပါတယ်မြန်မာနိုင်ငံမှာစစ်ဘေးကြောင့်နေရက်ဆုံးခွာထွက်ပြေးလာတဲ့ဒုက္ခသည်အစီအတွက်၃တန်းကျော်ဖြစ်လာတယ်လို့ UNOCHC ကမေလ5ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။နေရက်ဆုံးခွာထွက်ပြေးတင်းရှောင်ရတဲ့ဒုက္ခသည်အစီအတွက်6လကျော်ကာလအတွင်း90ရာခိုင်နှုန်းမြင့်တက်လာတာဖြစ်ပြီးဆိုးရွားလာတဲ့မှတ်တမ်းတရက်ဖြစ်တယ်လို့ UN ရဲ့ကြေညာချက်မှာဖော်ပြထားပါတယ်။မြန်မာနိုင်ငံတွင်အိုးအိမ်ဆုံးခွာထွက်ပြေးရသူ၃တန်းအနက်က၂.9တန်းကျော်ကဆိုးရွားလာတဲ့စစ်ပွဲနဲ့ပြည်ပခန့်တွေကြားမှာထွက်ပြေးတင်းရှောင်နေရသူတွေဖြစ်ပြီးအဲ့ဒီအခြေအတွက်၃ပုံ၃ပုံဟာကလေးငယ်တွေဖြစ်တယ်လို့ UN ရဲ့ထုတ်ပြန်ချက်ကဆိုပါတယ်။တိုက်ပွဲတွေပြင်းထန်နေတဲ့မြန်မာနိုင်ငံအနောက်မြောက်ပိုင်းချင်းပြည်နယ်၊စကိုင်းတိုင်းနဲ့မကွေးတိုင်းတို့မှာအိုးအိမ်ဆုံးခွာထွက်ပြေးနေရတဲ့လူဦးရေ၁.5တန်းနီးပါးရှိတယ်လို့ UNOCHC ကဆိုပါတယ်။ကရင်ပြည်နယ်၊ပဲခူး၊ကရင်ပြည်နယ်၊ရှမ်းပြည်နယ်တောင်ပိုင်း၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာတော့လူဦးရေ၉သိန်း၅အိုးအိမ်ဆုံးခွာထွက်ပြေးနေကြရပါတယ်။ရခိုင်ပြည်နယ်မှာတော့နေရက်ဆုံးခွာထွက်ပြေးနေရတဲ့လူဦးရေ၃သိန်း၅တောင်၆ထောင်အထိရှိနေပါတယ်။2023ခုနှစ်အောက်တိုဘာလနောက်ပိုင်းစစ်ကောင်စီကလေကြောင်းဘုံကျဲတိုက်ခိုက်မှုတွေပိုလှုပ်လာတာကြောင့်နေရက်ဆုံးခွာထွက်ပြေးတိမ်းရှောင်အရေးအတွက်ဟာလင်းလင်းမြန်မြန်မြင့်တက်လာနေတာဖြစ်တယ်လို့ဆိုပါတယ်။မြန်မာနိုင်ငံမှာလူပေါင်း၁၈.၆တန်းနီးပါးအကျက်တဲတွေအကြားမှာလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီလိုအပ်နေတယ်လို့လည်းဆိုကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ကလေးမျိုးဒါကာစယုံလေရင်ကွင်းအပါအဝင်နေရာ၄ခုနဲ့စစ်တပ်စစ်ကြောင်းကိုဒရုန်းများဖြင့်ပုံချဲတိုက်ခိုက်တဲ့သတင်းအကြောင်းကိုတင်ဆက်ပေးပါမယ်စကိုင်းတိုင်းကလေးမျိုးရှိအကျန်းဖက်စစ်ကောင်စီရဲ့ဒေတာကုတ်ကဲမှုစစ်ဌာနချုပ်ဒါကာစကလေးလေရင်ခွဲအပါအဝင်စစ်တပ်တက်ဆွဲထားရာနေရာ၄ခုနဲ့စစ်ကြောင်းတို့ကိုဘုံကျဲတိုက်ခတ်ခဲ့ကြောင်းဝင်းအော့ကလေးထံမှသိရပါဗျ။မေလ6ရက်မနက်ပိုင်းမှာဆက်၍ကလေးမျိုးတွင်ရှိဒေတာကုတ်ကဲမှုစစ်ဌာနချုပ်ကလေးရုံတို့ဘုံနယ်လုံးအကျန်းဖက်စစ်ကောင်စီရဲ့ထောက်ပို့လေရင်ကလေးလေရင်ခွဲတို့စင်ကျိန်ဘုံလီလုံးအကျန်းဖက်စစ်ကောင်စီရဲ့ထောက်ပို့တဲ့အမှတ်934ကိုဘုံသုံးလုံးတို့ဖြင့်ရှာထူအောင်ဤပညာ Fit Twin Drone မောင်းသူမဲ့လေယာဉ်ငယ်များဖြင့်အသုံးပြုကျဲချတိုက်ခိုက်ခဲ့ကြောင်းသိရပါဗျ။ကလေးမျိုးဒါကာစာထဲမှာပောက်ကွဲတံတွေတောက်လျှောက်ကြားရတဲ့60မမ80မမတွေပြစ်ခတ်ခံရတာထင်တယ်ဒါကာစာဘေးနားကရက်ွက်တွေလည်းအကုန်ကြားရတယ်ဟုဒေသနေပြည်သူတို့ကပြောဆိုပါဗျ။အဆိုပါတိုက်ခိုက်မှုကြောင့်အကျန်းဖက်စစ်သားများဘုံကျဲတိုက်ခိုက်ခဲ့သည့်နေရာများထိခိုက်ပျက်စီးဆုံးရှုံးမှုများရှိခဲ့ပြီးဒေါ်လာရေးပူပေါင်းတပ်ဖွဲ့မှဘုံကျဲလေရင်ငယ်တစီဆုံးရှုံးခဲ့ကြောင်းသိရပါသည်။အလားတူမေလ2ရက်မနက်ပိုင်းကလေးမျိုးတောင်ပိုင်းကျန်းသာရွာရှိအကျန်းဖက်စစ်တပ်အထိုင်စခန်းကိုဘုံနှလုံးကျန်းသာရွာစခန်းမှအောင်မင်္ဂလာရွာသို့စစ်ကြောင်းထိုးလာတဲ့အကျန်းဖက်စစ်တပ်စစ်ကြောင်းကိုဘုံနှလုံးကျဲချတိုက်ခိုက်ခဲ့ကြောင်းသိရပါသည်။အဆိုပါတိုက်ခိုက်မှုကိုကလေးခရိုင်ပြည်သူ့ကာကွယ်ရေးဒရုန်းတပ်ဖွဲ့ Wind of Kalee Drone တင်ကလေး Revolution 4 KRF ကလေးဒေသဒေါ်လန်ရေးတပ်မြို့ပြစီမံချက် UG အဖွဲ့ကလေးမျိုးနယ်ပြည်သူ့ကာကွယ်ရေးအဖွဲ့တို့ပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရပါသည်ဆလတ်တင်ဆက်ပေးမယ့်တရင်အကြောင်းကတော့မကွေးမြို့ပေါ်အောင်မြင့်တာရက်ွက်ရှိနေအိမ်300ခန်းကိုကျူးကျော်ဟုဆိုကမေလကုံနောက်ဆုံးထားဖိရှားခိုင်တကြမ်းမတိုင်ခင်ကလည်းမြို့ပေါ်မှာနေအိမ်900ကိုစစ်တပ်ကဖိရှားဖျက်ဆီးခဲ့တဲ့တရင်အကြောင်းကိုတင်ဆက်ပေးပါမယ်မကွေးမြို့ပေါ်အောင်မြင့်တာရက်ွက်ရှိနေအိမ်300ခန်းကိုကျူးကျော်ဟုဆိုကစစ်တပ်ကမေလကုံနောက်ဆုံးထားဖိရှားခိုင်းနေပြီးတကြမ်းမတိုင်ခင်ကလည်းမြို့ပေါ်မှာနေအိမ်900ကိုစစ်တပ်ကဖျက်ဆီးခဲ့ကြောင်းဒေသနေပြည်သူများကပြောဆိုကြပါသည်မေလ6ရက်နေ့မကွေးမြို့စီမံတာယာရေးကော်မတီကအောင်မြင့်တာရက်ွက်မှပြည်သူများကိုအစည်းအဝေးခေါ်ယူပြီးရက်ွက်အတွင်းရှိနေအိမ်300ခန်းကိုယခုမေလ29ရက်နေ့နောက်ဆုံးထားဖျက်သိမ်းဖယ်ရှားကြရန်မဖယ်ရှားပါကအင်အားသုံးဖယ်ရှားမည်ဟုချင်းချောက်ပြောဆိုလာကြောင်းတကြံကာလမတိုင်မီကလည်းမကွေးမြို့အောင်မြင့်တာကကြီးရက်ွက်နဲ့အောင်စေတနာရက်ွက်ရှိနေအိမ်900ခန်းကိုစစ်တပ်ကဖျက်ဆီးခဲ့ကြောင်းသိရှိရပါသည်။မကွေးမြို့ပေါ်အောင်မြင့်တာရက်ွက်မီယထာတန်လန်တောင်ဘက်နဲ့မြောက်ဘက်မှာရှိတဲ့အိမ်ကြီး300ခန်းကိုမေလ29ရက်နေ့နောက်ဆုံးထားပြီးဖြတ်သိမ်းခိုင်းပါတယ်ဒီမြေတွေကလွန်ခဲ့တဲ့နှစ်ပေါင်း15နှစ်ခန့်နေထိုင်လာခဲ့တာပါအခုစစ်တပ်ကအာဏာသိမ်းမှစစ်ကောင်စီလက်ထက်ရောက်မှကျွန်တော်တို့ပြည်သူတွေရဲ့အိမ်တွေကိုအဖျက်ခံရတာပါကျွန်တော်တို့မှနေစဉ်စားဝတ်နေရေးကိုတောင်းခက်ခက်ခဲခဲရုန်းကန်နေရတာအိမ်ငှားနဲ့နေဖို့လည်းမဖြစ်နိုင်ဘူးအိမ်ကိုဖျက်ရမယ့်ကုန်ကြစရိတ်တည်ဖို့ရမယ့်ကုန်ကြစရိတ်ပြန်ဆောက်ရမယ့်ကုန်ကြစရိတ်လည်းမရှိကြဘူးအိမ်ငှားနေနိုင်တဲ့အထိလည်းဝင်ငွေစည်းဝါးရေးမရှိကြဘူးဟုနေအိမ်ဖြတ်သိမ်းခံရမယ့်ပြည်သူတို့ကပြောဆိုပါတယ်မကွေးတိုင်းစစ်ကောင်စီနဲ့
နေဆက်စစ်တပ်ကကျူးကျော်သူဟုဆိုကပြည်သူများရဲ့နေအိမ်များနဲ့လေယာဉ်မြေခွက်များကိုတင်းနေကြောင်းတင်းယူရရှိတဲ့မြေခွက်နဲ့အိမ်ဝိုင်းများကိုစစ်တပ်နဲ့ပတ်သက်တဲ့အတိုင်းဝိုင်းများကိုပြန်လည်ချပေးကြောင်းသိရှိရပါတယ်။မကွေးစစ်ကောင်စီကအိမ်ဝိုင်းကွက်တွေကိုစီးရဲနွမ်းပါသူပြည်သူတွေစီကပြောပြောကြီးတင်းယူပြီးဝိုင်းကွက်တွေကိုပြန်ရပြီးရောင်းချနေကြတယ်ဟုဒေသနေပြည်သူများရဲ့ပြောကြားချက်အရသိရှိရပ
ကချင်ပြည်နယ်မှာအရေးပါတဲ့နေရာတချို့အပါအဝင်စစ်ကောင်စီရဲ့တပ်စခန်းတရာစင်နေပါကိုတင်ယူနိုင်ခဲ့ကြောင်းကချင်တိုင်းဒေသနဲ့ကိုင်းဖွဲ့ကရအေးကပြောလိုက်ပါတယ်။မြစ်ကြီးနားပူတာကိုကားလမ်းနဲ့စွန်ပွားပွဲမြို့နယ်ကိုထိန်းချုပ်ထားတဲ့စခန်းကိုတော့ပူပေါင်းတပ်တွေကနှစ်လကျော်ကြာတိုက်ခိုက်ပြီးမှတင်ပိုင်နိုင်ခဲ့တာလို့လည်းပြောပါတယ်။ကချင်ပြည်နယ်ကစီးရီးအခြေအနေနဲ့ပတ်သက်လို့
ကျွန်တော်တို့ရဲ့စကန်စီတက်စကန်တွေကိုထိုးစစ်ဆင်တိုက်ခိုက်ခဲ့ရမှာတနင်္ဂနွေနေ့ကတော့စွန်ဘရာပွဲအခြေစိုက်တက်စကန်နဲ့ဝိုင်းမော်မြို့နယ်အတွင်းကတက်စကန်တော်တော်များများကိုပူးပေါင်းတက်တွေနဲ့အတူတင်းယူနိုင်ခဲ့ကြောင်းကရရေးပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဦးကပြောကြားပါရယ်မနေ့ကအပိသက်တင်းနိုင်တဲ့စကန်တွေကတော့စွန်ဘရာပွဲပေါ်စွန်ဘရာပွဲခလာရ၄၆တက်စကန်ကိုလည်းမနေ့ကအပ
Gido Sakale Tengai Babi, Sakanjing Along Bangaro Segula Shivare Kamyahu Pyavare, Sumbrabam Yu Chesai, Kalaya, Liza Tauha, Mijina Putao Galane, Sumbrabam Yu Nego, Tencho Tare, Yibare Sakampi, Mala Zenga Satimbi, Nalaga, Dankake Rapita, Bumuji Novuga, Sapyavare. สมบราวแวงก็ตลอดอี้บาเรตะสกันဖြစ်ပါတယ်မြစ်ကြီးနာပူတာအိုလန်ရဲ့သူကကင်းထောက်စကန်လေးဖြစ်တဲ့နောက်สมบราวแวงမြို့နယ်ရဲ့လုံချုံရေးယူထားတဲ့စကန်လေးဖြစ်ပါတယ်ကျွန်တော်တို့တမ်းဟာတိုက်ရင်ခုနှစ်တို့တိုက်ရင်လေးတို့ထိန်းချုပ်ထားတဲ့ပြူဟာစကန်လေးဖြစ်ပါတယ်ကျွန်တော်တို့တိုက်တာကတော့သုံးလပိုင်းကနေတိုက်တာဆိုတော့နှစ်လကျော်ကျော်လောက်တိုက်တာပေါ့ဟုပြောပါတယ်နှစ်လကျော်ကြာတိုက်ပွဲအတွ
ဒီကနေ့ကတော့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 
ကျွန်တော်တို့ရဲ့ဒီနေ့ရဲ့စကန်တွေကတော့ရမနိုင်ငံရဲ့ကတိုင်းယူခဲ့တဲ့စကန်တွေမှာအရေးကြီးတဲ့စကန်တွေကတော့အင်ကယန်စကန်၊ခကန်စကန်၊ဆမားစကန်တို့ဖြစ်ကြောင်းဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။ စစ်ကောင်စီကတော့ကချင်ပြည်နယ်အတွင်းတိုက်ပွဲတင်းနဲ့ပတ်သက်ပြီးထုတ်ပြန်တာမတွေ့ရပါဘူး။2019ခုနှစ်ကမြန်မာစစ်တပ်ဘက်ကလေးလကျော်ကြာအပြင်းထန်တိုက်ခိုက်သိမ်းယူခဲ့တဲ့ကီဒွန်စခန်းကိုလည်းရှင်းနေအကြာမှာ KIA ကပြန်လည်သိမ်းယူနိုင်ခဲ့ပါတယ်။ဝိုင်းမော်မြို့နယ်ကစခန်းတွေကိုလည်းမေလ3ရက်နေ့မှာစတင်တိုက်ခိုက်ပြီးမေလ9ရက်နေ့မှာသိမ်းယူခဲ့တာပါ။မေလ9ရက်နေ့ကစတင်ခဲ့တ